အခုနောက်တော့ကိုကျွန်တော်တို့လည်းဒီခရစ်မတ်မှာအပြင်ထွက်မလို့ဗျဒါပေမဲ့အရေးကြီးတဲ့စာတစ်ခုတက်လာလို့အဲ့ဒါကျွန်တော်နော်ပြည်သူသိအောင်ကျွန်တော်ဟိုတင်ပြတာခဏနေကျွန်တော်ကစိတ်မေ့ပြီးသွားတော့ပါကိုနိုင်အန်တော်ဝါနဲ့ကျွန်တော်နဲ့ခုနနော်ဟိုစကားပြောကြတယ်လေသူကမော်စလင်ကျွန်တော်ကဗုဒ္ဓစ်ဒါပေမဲ့ကျွန်တော်တို့ကခရစ်မတ်မှာဒီခရစ်ယာန်တွေနော်ကျွန်တော်တို့သွေးသားတွေအကုန်လုံးကိုဆုတောင်းပေးပါတယ်နော်အဲအဲကြောင်းပေါ့အဲခုကတော့ပါလဲဆိုတော့ဒီအရေးကြီးတဲ့စာနဲ့ပတ်သက်တဲ့တစ်ခုကိုကျွန်တော်နည်းနည်းပြောချင်နေရာရှိရဗျာနော်စာတက်လာတဲ့အကြောင်းပေါ့အဲ့ဒီစာကတော့ဒီ NUG MOD ပေါ့လေ Ministry of Defense ကနေပြီးတော့ MRDA နဲ့ပတ်သက်လို့ထုတ် out လက်အောက်ခံတက်တွေကိုအကြောင်းကြားတဲ့စာထုတ်ထားတယ်ဗျ။အဲ့ဒီစာကိုတော့သူတို့နော်ဒီဘလိုနည်းနဲ့ရတော့မသိဘူး။အဲ့စာ line ပေါ်တက်လာတယ်။အဲ့ဒါကိုအခုဒီမှာအဲ့စာကိုကျွန်တော်ဖတ်ပြမယ်နော်ဒီစာပေါ့လေနော်အဲ့စာနော် MRDA ထုတ်လိုက်တဲ့ဟိုပါပေါ့လေ MOD ကထုတ်လိုက်တဲ့စာပေါ့လေဘလို့ရေးထားလဲဆိုတော့သခိုင်းတိုင်းပြည်သူကာကွယ်ရေးတပ်ဖွဲ့တယ်เนาะပြည်တော်စုမြန်မာနိုင်ငံတော်အမျိုးသားညီညွတ်ရေးဆိုတာကာကွယ်ရေးဝန်ကြီးဌာနတဲ့ရက်စွဲက2022เนาะဒီဇင်ဘာလ14ရက်နေ့လေเนาะအဲ့ရထုတ်တဲ့စာပေါ့အဲ့တော့လိမ့်မူထားတာကတော့ပါလဲဆိုရင်သခိုင်းတိုင်းပြည်သူကာကွယ်ရေးအဖွဲ့တာဝန်ခံပေါ့เนาะအကြောင်းအရာမြန်မာတော်ဝင်ငကားတတ်တော် MRDA ဖွဲ့ဥလုံဆောင်ချက်နဲ့ပတ်သက်၍နော်ဟုတ်အသေးစိတ်ဆုံးချမ်းတင်ပြသွားရအကြောင်းကြားခြင်းနဲ့နော် MR အဲ့တော့ဒီမှာဘာဆက်ပြီးရေးထားတာဆက်ဖတ်ပြတယ်ဆိုရင်သခိုင်းတိုင်းနော်ကျွန်တော်ဒီမှာဟိုဖတ်လို့ရအောင်ဗောလေဖတ်ပြီးပြောပြမယ်နော်သခိုင်းတိုင်းအဲတာဝန်ခံမှဦးစီး၍နော်ခရိုင်ထောက်ဖို့တာဝန်ခံများမျိုးနယ်နော်တာဝန်ခံများ PDF တိုက်ရိုက်တပ်ဖွဲ့များအနေဖြင့် MRDA အဖွဲ့နော်ခေါင်းဆောင် MRDA အဖွဲ့ခေါင်းဆောင်ဘုံငကားနှင့်နော်၎င်းအဖွဲ့မှလုံဆောင်ခဲ့သည့်ဥပဒေမဲ့လုံရများကိုဥပဒေနဲ့လုံရများအချက်လက်များကိုအသေးစိတ်စုဆောင်ပြီးပြန်လည်တင်ပြသွားရမည်နော်နောက်တစ်ခါဒေသဆိုင်ရာပကဖွဲ့အဖွဲ့များတိုက်ရိုက်တပ်ဖွဲ့များအနေဖြင့်ဘုံငကားနှင့်MRDA အဖွဲ့ရတတိသားဆက်ဆံရာနှင့်၎င်းအဖွဲ့ဤနော်လှုပ်ရှားသောနေပြည်များအားကန့်တတ်ထိန်းချုပ်နိုင်ရေးဆောင်ရွက်သွားရန်နှင့်လိုအပ်ပါကဘုံငကားနှင့်အဖွဲ့အားလက်နက်ဖြုတ်သိမ်းနိုင်ရေးအတွက်ပြင်ဆင်ဆောင်ရွက်သွားရန်အထက်ပါညွန်ကြားချက်အားပြင်ဆင်ဆောင်ရွက်ပြီးပါကပြန်လည်အကြောင်းစားစီနော်ပြင်ပြအကြောင်းကြားပါသည်လေနော်ရင်းမာကင်ပင်ခိုင်တာဝန်ခံပလဲမြို့နယ်ပကဖဒုတာဝန်ခံနဲ့နော်ဒါကတော့ဗာလဲဆိုတော့နော်ဒီ NUG ကMOD ပေါ့လေလက်တာဟဲ့နဲ့ထုတ်ထားတာအဲစာအတုလားအစ်စ်လားတော့ဒါကျွန်တော်မပြောတော့ဘူးလေဟုတ်လားအတုအစ်စ်ဖြစ်တယ်အတုဖြစ်တယ်ဂျင်းဖြစ်တယ်ဘာလဲဒါရရကျွန်တော်မသိဘူးဒီစာတက်လာလို့ကျွန်တော်ပြောတာပေါ့နော်အဲ့စာရပေါ့ဘာလဲဆိုတော့ဒီအမျိုးသားညီညွတ်ရေးဆိုကနော်ကာကွယ်ရေးဝန်ကြီးဌာနကနေပြီးတော့မှပလဲနယ်မှာရှိတဲ့နော်သူ့ရဲ့လက်အောက်ခံတပ်တွေနော်အဲ့ဒါတွေကိုသူကအကြောင်းကြားတာပေါ့နော်ဒီဘုံငကားတပ် MRD ရဲ့လုံဆောင်ချက်တွေကြီးဖို့ရှင်းရှင်းပြောရရ MRD နယ်မြေတွေကိုယူဖို့နော်NRD ကိုလက်သက်ဖြတ်သိမ်းဖို့ပေါ့လေဒါတွေကိုအကြောင်းကြားရတယ်ဗျနော်အဲ့ဒါအကြောင်းကြားရတယ်အဲ့တော့အကြောင်းကြားတယ်ဆိုတာဘာတွေပဲလဲအကြောင်းကြားတာလဲနော်အဲ့ဒါပေါ့အဲ့ဒီကာကွယ်ရေးဝန်ကြီးကဒီစာကအစ်စ်လားအတုလားတော့ကျွန်တော်မပြောနိုင်ဘူးလေဘာကြောင့်ဆိုတော့အစ်စ်ရှင်းနေဖြစ်မယ်အတုပြည့်နေဖြစ်မှာပေါ့နော်စစ်စလားအတုလားတော့ကျွန်တော်ပြောလို့မရဘူးနော်ဒါအစ်စ်ဖြစ်ပါတယ်လို့လည်းကျွန်တော်ကတော့အာမခံလို့မရဘူး။ဘာကြောင့်လဲဒီစား live ပေါ်တက်လာတာပေါ့လေ။ live ပေါ်တက်လာလို့ပြောရတာ။ဒါပေမဲ့အခြေအနေတွေကသုံးသက်ကြည့်ရတယ်ဆိုရင်တော့ဘုန်းငကားကိုသူတို့ဥတီပြီးတိုက်ခိုက်နေတယ်ဗျ။နော်။ဘုန်းငကားကိုဥတီတိုက်ခိုက်တယ်တော့သတင်းစာရှင်းလင်းပွဲလုပ်လိုက်တယ်။သူတို့ဖင်ဆုပ်သွားတယ်လေ။ဖင်ဆုပ်သွားပြီးတော့အခုဒီဇင်ဘာ14ရက်နေ့စာနော်။အဲ့မှာစားထွက်လာတယ်။ထွက်လာတဲ့စာအရဘုန်းငကားတို့အုပ်စုကိုပဲစောင့်ကြည့်ပြီးတော့သူတို့ကနေပြီးသတင်းပို့ခိုင်းတယ်နော်။ရင်းဖို့ခိုင်းနေတယ်ဖြစ်နိုင်နေမေတွေယူဖို့လက်တက်သိမ်းဖို့ဓာတ်တွေလာတယ်ဗျအဲ့တော့ဘာလို့လုံနေကြတာလဲအဲ့ဒါเนาะပြောရတာเนาะအဲ့ဘာတွေလုံနေကြတာလဲဆဲရရင်တော့ what the fuck are you doing လို့ပဲကျွန်တော်ဆဲရဝယ်မယ်เนาะအဲ့တခုပဲဆဲဖို့လိုတော့တယ်เนาะဒီအဲ့ဒီ NUG ပေါ့เนาะ NUG MOD what the fuck are you doing now this is the voice I need to tell you should not be then ဝယ်ပြီး no more စာ no no more sa polite way out there sa dealing with you ဒီတဲ့ပို့ပြီးတော့เนาะပို့ပြီးဟိုရင်ရင်ကျိကျိတဲ့ပြည်သားရေးဆန်းဆန်းလုံနေဖို့တော့တိတ်အကြောင်းတော့မရှိတော့ဘူးဗျဒါမျိုးဖြစ်လာတဲ့ဆိုရင်တော့ရှင်းရင်းပေါ့တော့ချရတော့ပဲသဘောပဲရှိတယ်เนา
ဘလို့လုံနေလဲဆိုသူတို့အနေနဲ့ရချင်းချင်းပြောရရင်အမေရိကန်နော်စာထွက်ဟိုပါပေါ့လေဗမာနိုင်ငံနဲ့ပတ်သက်တဲ့လုံချွေကောင်စီဆုံးပြချက်ထွက်လာတယ်ဒါလည်းခုနပြောတဲ့ကိုနိုင်အန်တော်ဝါနဲ့ကျွန်တော်နဲ့ဆွေးနွေးချက်မှာလုံချွေရေးကောင်စီမှာတရုတ်နဲ့ရုရှားကဗီဒိုသုံးလို့မရတယ်ဆိုတာသူတို့နော်ရိုရင်ဂျာတွေနဲ့သူတို့ OIC နိုင်ငံတွေကနေပြီးတော့ဒီဂျီနိုဆိုက်ကိစ္စကိုအများကြီးဝင်ထားလို့နော်အများကြီးဝင်ထားတဲ့အတွက်အမေရိကန်ဟိုရုရှားနဲ့တရုတ်ကဗီဒိုသုံးလို့မရတော့ဘူးနော်တကယ်တကယ်မှာဒီຫນွေဥဒေါ်လာရေးမှာနော်ဒီမေးအောင်လိုက်ပြန်ပြီးတော့ legitimacy ပေါ့လေတရားဝင်မဖြစ်အောင်ခုခံထားတဲ့ဟာနှစ်ချက်ပဲရှိတယ်တပတ်တစ်ချက်ဒီရိုရင်ဂျာတွေနဲ့ဂျီနိုဆိုက်ကိစ္စကိုသူတို့ကုလသမဂ္ဂထိတက်ထားတယ်ဒါကြောင့်လို့မေးအောင်လိုက်ရောဘလို့မှနော်နိုင်ငံကောင်းဆောင်ပြည်နဲ့အပြိပပြုလို့မရဘူးဒီတစ်ချက်ဒုတိယတစ်ချက်ကဘိုးနဂါတို့လို့တကယ်မြေပြင်မှာရှိတဲ့တိုက်တက်တရတကယ်တော့တိုက်ပွဲဝင်နေတယ်ဒါကြောင့်မလို့သူတို့အနေနဲ့အေးအေးဆေးထိန်လို့မရဘူးအဲ့ဒီ၂၀ကျောက်ခင်ဗျားတို့ຫນွေယူဒေါ်လာကြီးဆက်ရှိနေတာနောက်ဘောတော့ခင်ဗျားတို့စစ်ခိုးရောက်မှပြပြနေပြီနော်ကျွန်တော်88ကျုံကျုံခဲ့သေးတယ်လေ88မှာစောမောင်အာနာသိမ်းပြီးတော့ခဏပဲကြာတယ်ပြီးတော့အကုန်လုံးထွက်ပြေးရပြီးတော့နော်အကုန်လုံးပြပြသွားတာပဲလေအခုတို့ပြပြအောင်လုပ်လို့မရနှစ်ခုရှိတယ်ကြာကျွန်တော်တို့ရဲ့တရေကောင်ဘုန်းကားလို့တရေကောင်တွေ GZ တွေ PD တွေအသေးခါတိုက်ပြီးတော့တော့အနစ်နာခံတိုက်နေရလို့ဒါတစ်ချက်နောက်တစ်ချက်ကလည်းကျွန်တော်တို့ရဲ့ရိုရင်ဂျာကျွန်တော်တို့မိတ်ဆွေတွေတူတူကဝိုင်းပြီးနိုင်ငံတကာမှာเนาะဒီဂျီနိုကိစ္စကို UN အထိတင်ထားလို့တူတို့အနေနဲ့เนาะမင်းအောင်လိုက်အနေနဲ့ပြည်တွင်းမှာလည်းနိုင်အောင်ထိန်းလို့မရဘူးပြည်ပပါလည်းသူကတရေဝေနိုင်ငံကောင်းဆောင်ပြီးအတိမပြုလို့မရဘူးဒီနှစ်ချက်ကြောင့်မလို့ခင်ဗျားတို့ခံလာနေဆိုတော့ပြီးသားဖို့အဲ့တော့ခင်ဗျားတို့လုံနေတဲ့ပုံစံဒီအန်ယူကြီးလုံတဲ့ဘက်ကဘာလုံနေတာလဲနော်ချင်းချင်းပြောရင်တော့တကယ်တမ်းတိုက်ပွဲဝင်တဲ့ဘုံနဂါးကိုလက်နဲ့ပြတ်သိမ်းမယ်ဆိုလုံတာခင်ဗျားဟာရှိရင်အာစကတော့စကစပဲခင်ဗျားတို့ကတိုက်ဖို့လိုနေပြီနော်ချင်းချင်းပြောဒီအန်ယူကြီးကိုပါတိုက်ဖို့လိုနေပြီတကယ်တမ်းလုံခဲ့ရင်ဒီစာရာအမှန်တကယ်ဖြစ်ခဲ့ရင်ဒီစာရာတကယ်လားအမှန်တမ်းတကယ်ညွှန်ကြားခဲ့ရင်ဒီအန်ယူကြီးပါခါဖာအန်ယူကြီးလုံဆောင်ချက်ကစစ်တမ်းနဲ့ပူးပေါင်းလုံဆောင်ချက်ဖြစ်တဲ့အတွက်သူတို့ကခြေမိုးဖို့လိုတယ်နော်အဲ့ဒီကတော့ခင်ဗျားတို့သိထားဖို့နိုင်ငံသားမအန်ယူဂျီဆိုပြီးတော့နိုင်ငံသားမခင်ဗျားတို့နော်အလှူခံနေတဲ့လူတွေကြည့်ကြသတိလားနော်နိုင်ငံသားမအခွန်ကောက်တဲ့ပတ်သက်တဲ့ဥပဒေတွေရှိတယ်ခင်ဗျားတို့ဒီလိုလုံချေတိုင်းလုံးလို့ရအောင်လည်းပဲမထည့်တဲ့အဲ့ဒါကျွန်တော်ပြောထားတယ်နော်နောက်တော့ဘာညာဆိုလာပြောမပြောတဲ့ကျုပ်တို့လိုချင်တာဘာလို့ဗမာပြည်သူလွတ်မြောက်ရေးအတွက်ခင်ဗျားတို့ကျွန်တော်တို့အလှူခံကောက်တယ်ခင်ဗျားတို့နော်ရောင်းလုံချင်တာရောင်းငွေရောင်းလုံနေတယ်ကျွန်တော်တို့ကတာစီးနေတယ်နိုင်ငံသားအစိုးရဒီအာဏာပိုင်တို့ကျွန်တော်မပြောပဲတဲ့နေတာဘာကြောင့်လဲဆိုတော့ဗမာပြည်သူလွတ်မြောက်ရေးတဲ့ကျွန်တော်ကကြီးရွယ်တာအဲ့ဒီမှာခင်ဗျားတို့အနေနဲ့ကတကယ်တော့တိုက်ပွဲဝင်နေတဲ့ဘိုးနဂါတို့လိုတပ်တွေကိုခင်ဗျားတို့နှောက်ရက်ပေးလာရင်တော့ခင်ဗျားတို့ကပြည်သူရာသူပဲပြည်သူရာသူကိုပြည်သူရာသူပြည်ကျွန်တော်ကနော်ချိန်မုံပြပွဲလိုတယ်နေပြည်မာလည်းပဲဒီအန်ယူကြီးပါကဖားတွေလက်နဲ့လာပြီးပိတ်နေဆိုရင်ပြန်လာချပြစ်ဒါပဲဒါလို့ဖို့ပဲလိုတယ်နိုင်ငံသားမှလည်းထိုးသူလို့ပို့လေတယ်အဲ့တော့ညောင်းကြက်ကြက်သိတာဒီစာလိုဟာမျိုးကတကယ်စာလားအစ်စ်မှန်လားအတုလားဆိုတာတော့ခင်ဗျားတို့ဖြည့်ချင်းချက်ထုတ်အစ်စ်အမှဖြစ်ခဲ့ရင်တော့ဒါခင်ဗျားပြည်သူကိုရန်ဆတာပဲပြည်သူကိုစိန်ခေါ်တာပဲပြည်သူကိုစိန်ခေါ်တယ်ဆိုတော့ခင်ဗျားတို့ကစကားစားတယ်အတူတူပဲဒါအောင်ကျွန်တော်ကသိပြီးပေးလိုက်မယ်နော်အဲ့တော့ဘုန်းကားအပါဝင်ညီညီမရှိတဲ့ပြည်သူတွေတော့ပြည်သူလက်နက်ခိုင်တပ်တွေအကုန်လုံးဘာပြောရမလဲဒီအချိန်မှာခင်ဗျားတို့တစ္ဆာဆောင်ပါပါပြည်သူဝဲဆောင်ရမယ်နော်ပါခါဖဆိုတာမရှိဘူးအန်ယူကြီးဆိုတာမရှိဘူးနော်ပြည်သူပဲတစ္ဆာဆောင်ရမယ်ခင်ဗျားတို့ ਨੇ မြို့ရရမီရဖာတွေနဲ့စုပေါင်းပြီးဒေတာဆိုင်ရအုပ်ချုပ်ရေးဖွဲ့တွေခင်ဗျားတို့ဖွဲ့စည်းဖို့လိုတယ်အဲ့ဒီဖွဲ့တွေခိုင်မာအောင်လုပ်ဖို့လေတယ်ဒီဖွဲ့တွေပူးပေါင်းပြီးတော့လည်းပဲအဲ့ဒီဖွဲ့တွေကနေပြီးတော့နော်ဒီတစ္ဆာရအစိုးရကိုခင်ဗျားတို့ရွေးချယ်ဖို့လိုတယ်ပြည်သူဆိုတာကိုရွေးချယ်ဖို့လိုတယ်ခင်ဗျားတို့ကိုဒီအန်ယူကြီးအစိုးရဘာညာလုပ်ပြီးလက်နဲ့လာသိနော်အဲ့သိတဲ့ကောင်ပြန်လာပြစ်ချတော့တော့ဒါပဲနော်ဒါလုတ်ဖို့ကြောက်တိတိကျလုတ်ဖို့လိုတဲ့ဆိုတဲ့အကြောင်းသူတို့လုတ်ရှင်တိုင်းလုတ်ဖို့တိခါရှင်တိုင်းလုတ်ဖို့နော်စကားစတဲ့ပူပေါင်းတာတွေကိုလက်မခံဖို့ဒါအရေးကြီးတယ်နောက်တစ်ချက်ကလည်းပဲဒီ live ပေါ်မှာ wifi ဆဲနေတဲ့ဟာတွေဘုန်းကားတို့ထောက်ဖို့တွေကိုအမျိုးမျိုး wifi လုတ်ပေးနေတဲ့ဟာတွေကရှင်းရှင်းပြောရရင်တော့ဒီစကားစရဲ့တလန်နေပဲနော်စကားစရဲ့ပူပေါင်းလုတ်တာပဲဘာကြောင့်လဲဆိုတော့ဘုန်းကားကိုထောက်ပံ့ပေးနေတဲ့လူတွေအကုန်လုံးဒီမြေပြင်တကယ်ရအောင်လုပ်နေတာအဲ့မြေပြင်ကိုရအောင်လုပ်သေးတဲ့လူတွေကိုအမျိုးမျိုးအနှောက်အယှက်ပေးခြင်းသည်ပြည်သူတော်လာရုပ်ဖြတ်စည်းနေတာပဲပြည်သူတော်လာရုပ်ဖြတ်စည်းနေရန်သူမှန်သမျှကိုစကားစနီးသူပြည်သူကခြေမုံတုံးပြင်ပြဖို့အတွက်လိုအပ်ကြောင်းကိုကျွန်တော်သတိပေးနေဒီကုန်းထုတ်ပါတယ်ကျေးဇူးတင်ပါတယ်ခင်ဗျ